Hello, hello, Minglava. And in here, Janoye, Chow Quimio Evan Pede, Bob Stars Red Evan Tomava. And I Evan Nea, the Chin Lady, John Bio Pian, and the Chin Lady and me point up in my season to party. D. Quima, Paduri Ballet, Paduri Net and the Chin Lutare, Blue the Chimuri Ballet, Sura Rock, DV Lima, Alonso Chileja. Let's go, let's go. Okay, a cool.ประมาณจนดีป๊อปสตาร์เอเวนเนี่ยมาป่าได้มิวสิกโปรดิวเซอร์เตียวกูต้อคอมมาဖြစ်ပါတယ်ตุบตุဖြစ်မလဲตุบตุဖြစ်မလဲဆိုတော့ပြည်သက်ကြီးကျွန်တော်တို့လိုက်ကြည့်လိုက်ရအောင်ဟာဆောင်းနေသူဆောင်းနေပြီအာငါလာပါဟယ်လို What's that? I'm not a เดี๋ยวก็ดูผิดมั้ยสุดาดอกอย่าไปดูก็มาดูจนต้องมางามเลยซ้อมเดี๋ยวแกจีซกาจังก็จะไม่ดูจนซ้อมเว้ยอ่าดูอ้าวๆซึ้งๆนี่พี่อ่ายอกพี่ฮัลโหลเนี่ยโอเคโอเคเจซีซีโอเคมิงลาครับออนเดอะแทร็กเราอยู่ออนเดอะแทร็กแมนทีนี้ก็เราจะเอาคุยกันทะชินเลดิเราอมีเลยบ่เนาะพ่นปะไปเนี่ยเออจารย์เราโหลอขวยจองเลยทะชินลุกขึ้นได้จองนี้เนี่ยมาเปล่าจังหมดเลยโอเคโอเคอ่อน้อมมาตีเยอะดูเลยป่าเดจารย์เราซื้อเนี่ยก็เลยป่าเลยสรุปเจซีซีออนเดอะแทร็กเลยป่าเนาะจารย์ต้องอย่างพ่นจิไล่มาเออพ่นอยู่เลยไอ้ทะชินเนี่ยมาบ่ผิดตัวกอมมาเลยหลูเว้ยจารย์เราไปไล่เลยกอมมาเลยเฮ้ยเอาตุแลเมนดีเรดิโลกอมมาเมนเมชีเอเบลูเดียวทะชินนี้เจยอมชื่อเนี่ยหลูเกบ่เดียวทะเลเมชี Okay. I want to tell something. Yo. เมนะปะตะปีเดนอกไปมาเย็นน่ะไม่ถูกจองแล้วตัวได้มาเลยฮอดิซอดิไซน์ตาตาริโกยောက်ไดมายောက်ไดมาชอบไดญาชอบไนนาตินนี่ตอกกินเปาไดมาเปาไดมาชอบไซน์งาชอบไนมาจောက်ไยงาชินนงมาเราจองนี่หมอบะลองอะจายีเมนะปะตะปีเดนอกไปมาปะตะตะจายดาจียาตาจีโซบีจูก็ได้ตะลาบิวะฮาอียาจีกะยาจีชินน่ะตวยมาเพ็บปีนัวจี เออสุดท้ายอยู่ล่ะโอเคโมเลนไดเลเมเรดู ไอ้มาไตเลเมเรดูคลีนไทม์ทาร์มโนเนยงจีบาก็ไอแลนด์เราดิทะชิงอ่ะเราลงขึ้นอ่ะคุณมันจาพี่เนาะจาพี่3รอบสุบิแล้วเลยเราเลยเราเราเราบ่ว่าชวยทูเยเนาะไทยอ่ะโอเคโหยตัวเราลงมาสุบิแล้วเราจาพี่โควิดมันผิดกันล่ะเฮ้ยมันผิดดีเนาะมันผิดดีไม่ผิดอ่ะไอ้กระเนี่ย အခုတော့အကောင့်ထဲပေါ်သွားပြီပေါ့နော်ပထမဆုံးထားမယ်ရှင်လေးနှစ်ချောင်းလေးနှစ်ချောင်းသုံးနှစ်လောက်ကြာသွားပြီပေါ့နော်နောက်ထပ်မဲ့ရှင်တော့ဘယ်လောက်ကြာလို့မသိဘူးဒါတော့ပထမဆုံးโอเคငါတို့လာမယ်နောက်တော့ဘယ်နောက်တော့ဘယ်နောက်တော့ယောဟော
ဲ့ဗီဒီယိုတင်ဖို့ဟုတ်တယ်ဟုတ်တယ်အဲ့အဲ့အဲ့လိုကြားတော့ကြားဦးပါမောင်ရှိတီးရလက်တွန်းလိုက်ပါဒါများပါလေးချင်းညာကျွန်တော်ပြောတာအဲ့အဲ့ဒီတန်လေးကအဲ့ဒီစင်စေးရတော့ဟောရင်တော့ဆေးဘောက်တော့သင်းနေပါလေ Kiss me through the phone တော့ပါတော့တို့လေးနဲ့အထီရောက်တော့ကွာအလုံးနေကြအဲ့လိုမျိုးဟုတ်စကားလုံးနည်းနည်းအဲစကားလုံးနည်းနည်းအထီရောက်တယ်ဒီမှာသခင်ရဲ့ဟိုဘယ်လိုဟာအိတ်အိတ်ပဲပို့ပေါ်သေးရောနည်းနည်းနည်းလေးလားပါဆိုင်ဆိုင်ကကမေတ္တလေးများချာရင်ရောနေတဲ့မုံမှာငါချစ်ခွဲလို့ပါပြုံးသွားပြုံးစီစီရတာဘာဆိုင်ခွင့်မရနေကနေမှပြောရှင်ချင်းတော့စိမ့်စိမ့်ဩကောင်းမလေးနာမည်ကလည်းစိမ့်ပဲမင်းငါကိုရစိမ့်မှဘာဆိုင်ခွင့်မရနေကနေမှပြောင်းလဲတော့အဲ့လိုပြောတာချင်းချင်းအမင်းရုံးသွားရုံးပြန်တော့အဲ့လိုအချိန်မျိုးတွေမှာနားထောင်ရတဲ့ကြက်နဲ့ထည့်ပြီးတော့ကိုဖီနဲ့ကိုနေရတဲ့ဆီမျိုးပါလေအဲ့ပိုင်လေးပါတက်တက်ကတော့ဘူးကဲချင်းလေးကတော့ကျွန်တော်တို့ခုတော့စရဖွင့်ပြသွားတယ်ပေါ့နော်အဲဒီချင်းလေးထဲမှာပရိသတ်ကြီးလည်းပဲချင်းလေးတွေကိုကိုကြိုက်မလဲဆိုတော့အခွေထိုင်နားထောင်ပေးကြည့်ပါအဲပြီးတော့လေကလမ်းမန်အောင်ပဲချင်းကြိုက်စမ်းဖြစ်မယ်ကျောင်းတုံးဖို့တုံးဖို့တုံးဖို့ပဲဝင်နေတုံးဖို့ပဲကြိုက်ပါတုံးဖို့တယ်မိုက်တယ်လေတုံးဖို့မိုက်တယ်တုံးဖို့တော့မိုက်တယ်ကျွန်တော်ကော်မန်ဒီချင်းတော့အကြိုက်ဆုံးပဲကိုလုံးကမှမကြိုက်တာပေါ့အဲ့လိုပဲချင်းပါကျွန်တော်ကြိုက်တယ်ကျွန်တော်ကြိုက်ခဏဟိုကလေအသေးလေးလည်းတော့မိုက်တယ်အဲဟိုတော့ဝိုက်တယ်ကက်ချီလို့ဖြစ်တယ်တီးရလည်းမိုက်တယ်တီးရလည်းမိုက်တယ်ပြန်ပြောင်းစူရလည်းမိုက်တယ်ပါပြန်လည်းမြောက်ကြတယ်လည်းမြောက်ကြတယ်အေးအားဆိုရင်ကျွန်တော်တို့ဒီနေ့စီစဉ်လေးကိုကြည့်ရှုပေးခဲ့တဲ့ပိတ်တကြအောင်ကျေးဇူးတင်ပါတယ်ဒီနေ့စီစဉ်မှာပေါင်မီရဲ့ program မှာ JCZ နေအောင်လုပ်လေကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့ရဲ့သချင်းတွေထွက်ရင်အားပေးကြပါလို့ဒီနေ့ကနေပြောချင်ပါတယ်အားလုံး stay tuned see you bye bye